အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း 1 ရဲ့ Lesson-18 ပဲဖြစ်ပါတယ်ဆရာတို့ irrational ကိန်းများကိုကိန်းစစ်မြင်ပေါ်တွင်ဖော်ပြခြင်းပိုင်းကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်ဥပမာ1မှာဆိုရင် root 2ကိုကိန်းမြင်ပေါ်တွင်ဖော်ပြပါလို့ပြောထားပါတယ်irrational ကိန်းတစ်ခုကိုကိန်းမြင်ပေါ်မှာဖော်ပြတဲ့အခါမှာဆရာကတော့အဆင့်3ဆင့်နဲ့သင်ကြားပေးသွားမှာပဲဖြစ်ပါတယ်ပထမအဆင့်ပေးထားသော irrational ကိန်းကိုနှစ်ထပ်ကိန်းတွေနဲ့ခွဲပါမယ်ဒုတိယအဆင့်ပုံဆွဲပါမယ်တတိယအဆင့်ပိုက်တာဂိုရက် theorem ကိုသုံးပြီးတော့ဖြည့်ရှင်းမယ်ဆိုရင်ဆရာတို့လိုချင်တဲ့ irrational ကိန်းကိုကိန်းစစ်မြင်ပေါ်မှာနေရာချပြီးသားဖြစ်သွားပါပြီပထမအဆင့်အနေနဲ့ဆရာတို့က2ကို purpose square နှစ်ထပ်ကိန်းတွေဖြစ်တဲ့1နဲ့1နဲ့ခွဲလိုက်ပါတယ်1ဒီဆရာတို့က1ကိုနှစ်ထပ်တင်ခြင်းမှာထို့ကြောင့်1 square plus 1 square ပဲဖြစ်ပါတယ်ဒုတိယအဆင့်ဆရာတို့ပုံဆွဲပါမယ်ပုံဆွဲတဲ့အခါမှာတောင်းမှန်တတိကံပုံကိုဆွဲပေးမှာပဲဖြစ်ပါတယ်မူလမှတ်ဒီ0ပါ0ကိုဆရာတို့က O လို့ပေးလိုက်ပါပြီပေးထားသော irrational ဒီအပေါင်းကိန်းဖြစ်သည့်အတွက်ဆရာတို့ကအပေါင်းဘက်ကိုသွားပေးမှာပဲဖြစ်ပါတယ်အပေါင်းဘက်ကိုဘယ်နှ unit သွားမလဲဆိုရင်1 unit သွားပါမယ်ထို့ကြောင့်ဆရာတို့0ကနေ1ကိုရောက်သွားပါပြီ1ရဲ့နေရာကိုဆရာက A လို့ပေးလိုက်ပါပြီအပေါ်ကိုဆရာတို့က1 unit ထောင်ပါမယ်အလျားကလည်း1 unit ပါထောင်လိုက်ကလည်း1 unit ပါအပေါ်ကမှတ်ကိုဆရာတို့က B လို့ပေးလိုက်ပါပြီ OB ကိုဆက်သွယ်ပေးမယ်ဆိုရင်တောင်းမှန်တတိကံဖြစ်သွားပါပြီဆရာတို့ပုံဆွဲပြီးသွားရင်ပိုက်တာဂိုရက် theorem ကိုသုံးပါမယ်ထို့ကြောင့်တောင်းမှန်တတိကံ OAB တွင်ပိုက်တာဂိုရက် theorem အရတောင်းမှန်ကံအနားနှစ်ထပ်သည်ကြံနားနှစ်ထပ်ပေါင်းခြင်းနဲ့ညီပါတယ် OB square equal OA square plus AB square ပဲဖြစ်ပါတယ်ဆရာတို့တောင်းမှန်ခံအနားတန်ဖို့သိရင် irrational ကိန်းကိုကိန်းမြင်ပေါ်မှာနေရာချပြီးသားဖြစ်သွားပါပြီ OA ဒီဘယ်နှ unit လဲမေးဆရာတို့1 unit ပါထို့ကြောင့်1 square ပဲဖြစ်ပါတယ်လက္ခဏာက plus ပါ AB ဒီလည်း1 unit ဖြစ်သည့်အတွက်1 square ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်1 plus 1ပဲဖြစ်ပါတယ်ပေါင်းရင်ဆရာတို့2ပဲဖြစ်ပါတယ်ဆရာတို့လိုချင်တာဒီ OB တန်ဖိုးပါ square ဒီညီမြချင်းရဲ့တစ်ဖက်ကိုရောက်ရင် square root ပဲဖြစ်ပါတယ်ထို့ကြောင့် OB equal root 2ပဲဖြစ်ပါတယ် OB တန်ဖိုးကိုပြောပါဆိုရင် root 2ပါဆရာတို့ OB သိရင်ပေးထားသော irrational ကိုကိန်းစစ်မြင်ပေါ်မှာနေရာချပေးလို့ရပါပြီနေရာချတဲ့အခါမှာ O ကိုဗဟိုပြုပြီးတော့ OBE အချင်းဝက်အတိုင်းဆွဲချလိုက်မယ်ဆိုရင် irrational ကိန်း root 2ကိုကိန်းစစ်မြင်ပေါ်မှာနေရာချပြီးသားဖြစ်သွားပါပြီထိုအမှတ်ကိုဆရာတို့က P လို့ပေးလိုက်ပါမယ်ဒီအခါမှာဆရာတို့က OB နဲ့ OP ဒီညီမျှမှုရှိပါတယ်အချင်းဝက်အတူတူပါပဲထို့ကြောင့် OB equal OP ဖြစ်အောင်ပြုလုပ်သည် OBE အချင်းဝက်တိုင်းဆွဲချလိုက်တဲ့အခါမှာအမှတ် P သည် irrational ကိန်း root 2ကိုဖော်ပြခြင်းပဲဖြစ်ပါတယ်ထို့ကြောင့်ဆရာတို့အဖြေလေးထုတ်လိုက်ပါပြီ P သည် irrational ကိန်း root 2ကိုဖော်ပြသောအမှတ်ဖြစ်သည်ယခုစောက်လုပ်ဆွဲသားချက်အတိုင်းအဆင့်3ဆင်းနဲ့တွက်သားမယ်ဆိုရင်ဆရာတို့ irrational ကိန်းတွေကိုကိန်းစစ်မြင်ပေါ်မှာနေရာချတဲ့အခါမှာလွယ်ကူမှုရှိပါတယ်ပထမအဆင့်နှစ်ထပ်ကိန်းတွေနဲ့ခွဲပါမယ်ဒုတိယအဆင့်ပုံဆွဲပါမယ်တတိယအဆင့်ပိုက်တာဂိုရက် theorem ကိုသုံးပြီးဖြည့်ရှင်းမယ်ဆိုရင်ဆရာတို့လိုချင်တဲ့အဖြေကိုရရှိမှာပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ